မြန်မာနိုင်ငံမှာဝေဖွာကြည်ပြင်းလူလားမြောက်လာကြရတဲ့နိုင်ငံသားအတော်များများဟာရာဇဝင်အမှားတမိုင်းအမှားဒဏ္ဍာရီအမှားအဖြစ်ပြက်အမှားတွေကြားထဲမှာပဲလူလားမြောက်လာကြရတာပါကျွန်တော်တို့ကိုယ်တိုင်လည်းအမှားတွေကြားထဲမှာအနေကြာလာတဲ့အခါကျတော့တချို့အမှားတွေကိုအမှန်လို့တော့ထင်နေကြပါတယ်အမှားတွေနဲ့ယဉ်ပါလာကြတယ်အမှားအများစုနဲ့ယဉ်ပါလာကြတဲ့နိုင်ငံသားတွေဖြစ်နေလေတော့လက်ရှိအခြေအနေမှာကျွန်တော်တို့ရဲ့တိုင်းပြည်ကြီးကလည်းအမှားတွေရဲ့ဒဏ်ကိုခံနေရတာပါပဲကျွန်တော်တို့ငယ်တွေကသင်ကြားခဲ့ရတဲ့သင်ခန်းစာတွေထဲမှာလည်းအမှားတွေရှိပါတယ်ကြားခဲ့ရဘူးတဲ့သမိုင်းတွေထဲမှာလည်းအမှားတွေရှိပါတယ်ဖတ်ခဲ့ရဘူးတဲ့ဒဏ္ဍာရီတွေထဲမှာလည်းအမှားတွေရှိပါတယ်ပြောရမယ်ဆိုရင်တော့အမှားတွေအများကြီးပါအဲ့ဒီအမှားတွေထဲမှာစကားပုံအမှားလေးတစ်ခုကိုကျွန်တော်ပြောပြခြင်းပါတယ်ဒီနေ့ရဲ့ခေါင်းစဉ်လေးကျွန်တော်တို့ငယ်ငယ်တည်းကကြားခဲ့ဘူးတဲ့စကားပုံလေးရှိပါတယ်စူးစမ်းရင်ဖျားတော်ဖြစ်တယ်အဲ့ဒီစကားပုံလေးကြောင့်ပဲတိုင်းပြည်မှာဒုက္ခရောက်ခဲ့ရတဲ့လူငယ်တွေဥတီချက်ပျောက်သွားခဲ့ရတဲ့လူငယ်တွေယုံကြည်ချက်ပျောက်သွားခဲ့ရတဲ့လူငယ်တွေအများကြီးရှိခဲ့ပါတယ်။ဘာကြောင့်လဲဆိုတော့စကားပုံကဆိုထားတာကိုစူးစမ်းရင်ဖျားတော်ဖြစ်တယ်။အဲ့ဒီတော့လူငယ်တွေကဖြစ်ချင်စိမ့်နဲ့စူးစမ်းကြတယ်။ဟာစူးစမ်းရင်ဖြစ်မှာပဲဆိုပြီးတော့အားထည့်ကြတယ်။စူးစမ်းကြည့်တယ်အားထည့်ကြည့်တယ်မဖြစ်လာတဲ့ချိန်ဟာကွာငါညံ့လို့ဟာကွာငါအသုံးမကျလို့ဆိုတဲ့စိတ်ခံစားချက်ကြီးတွေနဲ့စိတ်တန်ရာတွေရကြပါတယ်တကယ်ကတော့ကြိုးစားရင်ဖျားဖြစ်ဖို့ဝေးလို့ကို့မှာအရေးချင်းမရှိရင်ဘလောက်ပဲကြိုးစားရက်ွက်စေရတောင်မှမဖြစ်နိုင်ပါဘူးလောကကြီးထဲမှာလူတွေအားလုံးဟာဖြစ်နိုင်စွမ်းတွေကိုယ်စီပါထားပြီးသားပါလူတိုင်းကတော့ဖြစ်ချင်စိတ်တွေရှိကြပါတယ်အမြင့်ဆုံးကိုရောက်ချင်ပါတယ်အိမ်မက်အကြီးတွေကိုထုစစ်ပိုင်ခွင့်ရချင်ပါတယ်ဖြစ်ချင်တာတွေကအများကြီးရှိပါတယ်ဒါပေမဲ့ဖြစ်ချင်တာတွေကိုလုံနိုင်တဲ့အရေးချင်းလုံနိုင်တဲ့ကိုယ်ရည်ကိုယ်သွေးကိုယ်မှာရှိသလားဆိုတာကိုစမ်းစစ်ကြည့်တဲ့လူငယ်ကအင်မတန်နည်းပါတယ်ဖြစ်ချင်တယ်ဖြစ်ချင်ချမယ်ကွာကြိုးစားရင်ဖះအောင်ဖြစ်သေးတာပဲဆိုစကပုံရှိတယ်ကွာတီးမယ်ကွာဆိုကြိုးစားရတယ်ဘယ်ဖြစ်မလဲဗျာမွေးတဲ့ကခြေရောလက်ရောမပါတဲ့လူတယောက်ကဗော်လီဘောချန်ပီယံဖြစ်ချင်ပါတယ်ဘတ်စကတ်ဘောချန်ပီယံဖြစ်ချင်ပါတယ်ဆိုပြီးကြိုးစားဘယ်ဖြစ်မလဲဒါကကျွန်တော်ကမတန်ဆွမ်းတွေကိုနှိမ်တာမဟုတ်ပါဘူးလောကကြီးမှာကိုယ်မှာဘာရှိလဲကိုယ်မှာရှိတဲ့အရာနဲ့ငါဘာလုပ်နိုင်လဲငါဘာလုပ်ရင်ရနိုင်မလဲငါဘယ်လောက်ထိလုပ်နိုင်မလဲအဲ့ဒါကိုသိဖို့လိုပါတယ်အဲ့ဒါကိုအသေးချာမသိဘဲနဲ့ဟာစူးစမ်းရင်ဖះတော်ဖြစ်တာပဲကွာဆိုတဲ့စကားပုံအမှားကြီးဟာကျွန်တော်တို့ငယ်ငယ်တည်းကနေနားရည်ဝလာတဲ့အခါကျတော့လူငယ်တွေအားလုံးကကျွန်တော်ကိုယ်တိုင်အပါဝင်ငယ်ဘဝမှာကိုဖြစ်ချင်တာတွေကိုပဲဇွတ်ဖြစ်အောင်ကျွန်တော်တို့စူးစမ်းကြည့်ကြတယ်မဖြစ်ဘူးမဖြစ်လာရင်ဘာဖြစ်လဲငါညံ့လို့ကွာငါအသုံးမကျလို့ကွာဆိုကိုပုံချလိုက်ကြတယ်အဲ့တော့မြန်မာပြည်မှာစိတ်တန်ရာရခဲ့ကြတဲ့လူငယ်တွေအများကြီးရှိပါတယ်ဒီတော့ဗျာကျွန်တော်လူငယ်တွေကိုပြောချင်တာကစူးစမ်းရင်ဖះတော်ဖြစ်တယ်ဆိုတဲ့စကားပုံကြီးအဲ့ဒီစကားကြီးကိုမယုံကြည်ပါနဲ့ကိုဘာဖြစ်ချင်လဲဟုတ်ပြီကိုဖြစ်ချင်တာနဲ့ကိုမှရှိနေတာနဲ့အဝင်ခွင့်ကြရဲ့လားကိုကဗမာပြည်မှာမွေးပြီးတော့အမေရိကန်သမ္မတဖြစ်ချင်လို့တော့မရဘူးခင်ဗျအဲ့တော့ကိုဘာဖြစ်ချင်တာလဲငါဖြစ်ချင်တာတွေကိုလုံနိုင်တဲ့အရေးချင်းအရေးသွေးငါမှရှိရဲ့လားအဲ့ဒါကိုရင်စမ်းစစ်ကြည့်ပါအဲ့ဒီတော့ကိုဖြစ်ချင်တာတဲ့စားရင်ကိုဘာလုံနိုင်တာလဲဆိုတော့အရင်တွေးပါကိုလုံနိုင်တာကိုသိပြီဆိုရင်လုပ်ကြည့်ပါကြိုးစားကြည့်ပါအဲ့ဒါဆိုရင်တော့အောင်မြင်နိုင်စွမ်းရှိတာပါလိမ့်မယ်ကျွန်တော်မဲကိုဆိုပါခင်ဗျ